อะไรมาไม่กันหรอกเนี่ยจนเรื่องนี้เป็นเรื่องเนี่ยจะเอาเลยว่าชิคก็วันนี้ที่มุกเวสีจะมาจนเราก็มีมาพิมพ์มาณท้องนี้เสียชิคก็ไปอะไรตานีลาวีไอ้รู้ชิคก็วันนี้ปัตตาโตที่เดินที่ใช้จะเฉลี่ยเลยจนเราเยอะอ่ะจนเรามีมาในงานนั้นที่เดินเฉลี่ยเลยปะที่ชิคก็ไปมองไปน้องเราไม่ชิคก็ไปเลยมาเลยที่ถ้าเดินเนี่ยบูดูจะเฉลี่ยเลยเฉพาะเพราะมองดูจนเราไม่พิเศษเลยบาจะไม่พิเศษอะไรไม่ได้ไม่ได้ไม่เอาเปล่าที่จะมาเยี่
lo pije mana, tamai betul maybe ama mesti usurai tu dia. Lulla biar dia memang ada juga buaya, jei barai lo biar jalan. Papi lo le, raya. Juga pun ada betul lah, lungeria kangana, miliaria kangana, dah jei ciri. Raya papi lo le. Cuma ini ada mungkin tu top ni mana raya di introducing democracy surai di sahukan ni jalan. Tu raya mungkin ni apa mio sesi lau barai. Tamai le jei ciri dah lili, betul. Tiri tiri dah lili, betul. Cuma mio buat YouTube dah lama, semua dah saya kena. Tamai apa dia jalan, di sahukan juga, apa. Pihak jaro channelis ikhikam ya kira kira le di tamai jono patut acchala liri hobi obi acchama liri lungeri sana mepiwo hobi obi acchama liri ane cura apa bateru memia. Amatam asal misa saya kau mal. Di nengani ne patut tamai acchama liri pihak liri juga mana patut buzra liri pihak tu ane nasional mima wono. Alu nara muda bisoi di mikun ya pihak le alu luti doa balai me. Dalam asal misa saya kau mal pihak liri. Iro jono tu soni cila jau jono kau nali ne sabjo le jau. Pramausum pihon mara Buddha nengah jama, Buddha nengah sura, India nengah, Netiu nengah jama sih, nengah Tidri itu nengah mah, tapi nengah kasih tanya kau belajar cemah, time itu bidadari, amat time apa pihon ni ada lu, pihon itu time isu, itu semua ni jadi ni nengah lilip sih barah, Buddha nengah sensa biji ni aku cote, dia cara biji time itu bidadari aku biro, biji semua aku lesi Buddha biji mah, aku lesi Buddha biji ni apa itu no, tu lata mah, biji biji dia papi belajar sura ama, naro. Pihak seni kan, ocho ni dah ni biro, biduluru dah yuce timur dek, semua ocho dek seni ko pihon ni lu biro lah. Kami biduluru lemah lemah kan, bapak lu leh so, pihon ini ocho dah bersin biro, cuma pihon ini udah boleh jalan cekin lah. Biasa nama sih, di dalam masalah ocho biasi cemar ya, so biduluru tangsur. Kami pihon ini lemah lemah kan, sama pihon bapak lu leh so, hobi, aku ngalat sama minum sin biro ni lah mana. Tapi memang dekat ini ngam sih lo usui, ngata ata lah me, ngata sih lo ngam hita lah me, alu ocho ni jalan lu ocho ni, minum. Tu macam apa tu? Anak sih pihat awi, minum asin mepiro, lemak kena usui, minum pihau cahlo yama mahu do, kakek pihal alamai. Itu aja. Kongsong ah, biru luar juga kau tinggal ada suap pih. Macam apa usui? Air suap pih pihau cah. Alus ni kata agong ni, alus ni pihat ni, alu tu biru yosin pih. Nam sasa aja no biru lepas tu mana lemak kau? Tama le nasung maro pihya ke asin licin yama ngaro. Biduru naow yang cobi aku dia, nampak biduru yang lakukan lah itu. Budan biar bapak lu lupa awalnya sura. Tu biar nama, ini aja nengah, bapak tu sila sura. Nibo nengah sih, nibo nengah lah. Aichin apa biasa nengah ojo. Dia cara, nenek nenek malu tak boleh pade. Nenek nenek luta mui pade. Luta mui pade cima, biasa ni, naow biasa sih lama itu dia menari tegon lah. Konon tegon, aini masih elu. Bapak tu jengah le sura. Dia apa jengah aichin mah. Tu api masih, aichin orang nenek mama sih pade. Tu apa jengah, mesti pade. Itu cara, tapi aichin aku biduru yang lama macam ada dia. Biduru Jangan lupa pergi pihak apa nama sih? Tuh lo pergi mana pihak sih yang usah dia. Tuh ada sih macam ni. Nampak tuh pergi pihak lah. Tuh pergi pihak lah. Tengah time tuh ya ucap mu bongsong. Biduri apa lama lama kan lah. Anak nampak biduri apa senap jalan. Nampak pergi korang nampak nuar apa pihak. Luru dia senap jalan boleh pihak. Luru dia meluap pernah tijar. Oh supong jamu dia pihak tuan. Nipun nengam. Arah om ni no. Ngan nengam lor. Nipun nengam lor. Pihak sih yang usah sejak tu masih. Alu tuh ini biduri tuh aku biduri pihak. Alu tuh ini bangun ni sebab. Nasun cara, biduri aja le, lakukan lah deh. Masih juga boleh salur deh. Juga boleh pernah mazal deh cima, parti nak ku, nengai parti nak ku pola deh. Biasanya ni sejak parti apa juga boleh o, naya deh. Juga boleh biasa, suatu aja le pola, ama biasanya nasun wa, nasun mula tu tahu, biasanya pihak temilai deh. Nengai mana tu lomong kuih mabaro, tu dah le tu pihak ni le, tu pihak lobe, nengai mana lomong kuih mabao, nengai kisah suatu pihak lobe alo. Lewat atas ke, alu na budan nengah demokrasi nengah sih ko, tetang tetang jin tetang nengah kupian doa ke. Budan nengah sih alu cuma itu, yudia cuma itu yang bapa macam jahat lo kan zahabi me, dekai dekai tercah nengah ni mah, biasanya seni kan ni bi, anak sih seni kan ni biro, biru luar juga utama ada suatu yang kupian me so, alu itu kupian so amat amat syar, mahu apa itu tu tengok tahap sih, biru dia senap jahar, dolan ini lo jahar, tapi orang so stevie mah, nasi macam tarik so anak sih ni anak ulat lo deh, nasi macam itu anak sokan ram ya. Lalu nak kekak kubian juga, tapi budan yang mana terang terdapat kubian lagi. Tapi tama kaum ini tercap juga. Nampaknya budan yang mana juga boleh lalu. Juga boleh lalu cuma, lesi anaya suah mungkin ada cara di dekua anaya dora. Anaya dora apa file so, lesi anaya suah ini sesi anak lebih yang begini. Ilo anak lebih yang mu pesisnya. Yusi cina lewe kaum umai terang terdapat pihak tua, naya ada punya telar, cina punya senar. Yudia cuma so, nak dapat senar lelu mian mian apa? Kebawa malu mian pihak siapa le syar,
democracy အခြေခံရဲ့နိုင်ငံတွေမှာပဲဖြစ်တယ် democracy အခြေမခံဘူးဆိုရင်အဲ့လိုမျိုးဖြစ်စင်အောင်အမတန်မှရှားပါလို့ရှားပါတယ်လို့ပြောလို့ရတယ်ထူးသဖြင့် Africa နိုင်ငံတော်တော်များများအဲ့လိုမျိုးတွေဖြစ်တယ်ကင်ညာနိုင်ငံမှာလည်းအဲ့လိုဖြစ်ခဲ့လက်ရှိအဆိုအာနာယအဆိုကရှုံးသွားတယ်ယူကော့ဘွယ်မှာတစ်ဖက်ကယူကော့ဘွယ်မှာနန်နဲ့အဆိုအတက်မလို့လုပ်တယ်ဒါပေမဲ့မစင်းဘူးအဲ့တော့နှစ်ဖွဲ့ဖြစ်လာအဲလက်ရှိအာနာယပါတီကိုထောက်ခံတဲ့အဖွဲ့တွေရဲ့နောက်တစ်ခါယူကော့ဘွယ်မှာနိုင်တဲ့အဖွဲ့ကိုထောက်ခံတဲ့သူတွေရဲ့နှစ်ဖွဲ့ကွဲသွားပြီးတော့အချင်းချင်းတိုက်ခိုက်မှုတွေဖြစ်ကြဒုထတဲ့အောင်တွေဖြစ်ကြပြီးပြည်တွင်းစစ်ပုံစံမျိုးဖြစ်သွားတယ်အဲ့လိုမျိုးအဖြစ်တည်းကဒီမိုကရေစီအခြေမခံတဲ့နိုင်ငံတော်များမှတွေ့ရတယ်အဲ့ဒါကြောင့်သတိထားဖို့လိုတယ်ဆိုတဲ့အချက်လက်တွေပါဒါပေမဲ့ဗူဒန်နိုင်ငံပြန်ကြည့်မယ်ဆိုရင်ဘရင်စနစ်ကနေပြီးတော့ပြည်သူလူထုကရွေးကောက်တင်မြောက်တဲ့အစိုးရတည်းဖြစ်ပေါ်လာတဲ့ဒီမိုကရေစီနိုင်ငံအဖြစ်ကိုကူးပြောင်းတဲ့အချိန်မှာလည်း EEC တရောင်းတတကူးပြောင်းသွားတယ်နောက်တစ်ခါရွေးကောက်ပွဲလုပ်ပြီးတော့တစ်ဖက်နဲ့တစ်ဖက်တစ်ဖွဲ့နဲ့တစ်ဖွဲ့အာဏာလွှဲပြောင်းတဲ့အချိန်မှာလည်းတရောင်းတတ EEC ကောင်းအောင်ဝင်မယ်အလွယ်တကူအာဏာလွှဲပြောင်းအောင်လုပ်ခဲ့ကြတယ်အဲ့ဒါကြောင့်ဒီမိုကရေစီပြောင်းလဲတာမကြသေးပေမဲ့ဗူဒန်နိုင်ငံဒီမိုကရေစီစပြီးတော့အခြေခံလာပြီလို့ပြောမယ်ဆိုရင်ပြောလို့ရတဲ့နိုင်ငံတစ်နိုင်ငံဖြစ်လာတယ်နောက်တစ်ခုကတော့အီဂျစ်နိုင်ငံအကြောင်းပါအီဂျစ်နိုင်ငံဆိုတာ RMB ဒေါ်လာရင်းနဲ့အာဏာရှင်စနစ်ကိုဖြိုချလိုက်တဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ် RMB ဒေါ်လာရင်းကိုအီဂျစ်နိုင်ငံမှာရှိတဲ့တက္ကသိုလ်ကျောင်းသားတွေဦးဆောင်ကြတယ်ဒေါ်လာရင်းလည်းပြီးတော့အာဏာရှင်စနစ်လည်းပြိုလဲသွားအောင် American Hillary Clinton ကအီဂျစ်ကိုရောက်လာပြီးတော့ဆန္ဒပြပွဲမှာဦးဆောင်ပါဝင်ခဲ့တဲ့တက္ကသိုလ်ကျောင်းသားတွေနဲ့တွေ့တာမင်းတို့လည်းဒီအာဏာရှင်စနစ်ကိုဖြိုလဲနိုင်တဲ့အမတန်မှကောင်းမွန်တဲ့လုပ်ရတဲ့ခုဖြစ်ပါတယ်အခုချိန်အစားပြီးတော့လည်းမင်းတို့ရဲ့အားနဲ့ဒီနိုင်ငံတည်ဆောက်မှုဒီမိုကရေစီနိုင်ငံကြီးဖြစ်လာဖို့ကြိုးစားကြမယ်နော်လို့ပြောလိုက်တယ်ဟီလာရီကလင်တန်မကြောင်းသားတွေကအမအကုန်လုံးကြောင်ပြီးသူ့ကိုကြည့်နေတယ်သူပြောတဲ့အတဲပြောနားမလဲဘာဖြစ်လို့လဲဆိုတော့ဒီအီဂျစ်နိုင်ငံဆိုတာအာဏာရှင်စနစ်အောက်မှာတော်လို့အချင်းကြကြနေခဲ့တဲ့နိုင်ငံတစ်နိုင်ငံဒီမိုကရေစီအကြောင်းမသိသေးဘူးတော်တော်များများအဲ့တို့ကြောင့်သူတို့စိတ်ထဲမှာအာဏာရှင်စနစ်မကောင်းဆိုတာသိတယ်အာဏာရှင်ကိုမချိုက်ဘူးအဲ့တို့အာဏာရှင်ကိုဖြုတ်ချလိုက်မယ်အာဏာရှင်စနစ်ပြိုလဲသွားရင်ပြီးပြီလို့သူတို့ကတွေးတယ်တကယ်တကယ်ကအာဏာရှင်စနစ်ပြိုလဲသွားရင်မပြီးသေးဘူးနောက်ထပ်အာဏာရှင်နောက်တစ်ယောက်ပေါ်လာတတ်သေးတယ်သူတို့ပြင်ဒီမိုကရေစီအခြေခံမခိုင်သေးဘူးဆိုတော့ဒါသတိထားရအဲ့မဟီလာရီကလင်တန်အဲ့ဒီကြောင်းတော့သူ့ဆောက်ထဲမှာရေးထားတာပေါ့နော်အဲ့တော့ကျောင်းသားတွေပါပြောလိုက်လဲဆိုတော့တိတယ်ကျောင်းသားတွေတိချာသူပြောတော့နားမလဲဘူးကဲမင်းတို့တွေအာဏာရှင်စနစ်ကိုပြိုလဲအောင်လုပ်လိုက်တာအမတန်မှကောင်းမွန်တဲ့လုပ်ရတစ်ခုဖြစ်တယ်အမတန်မှကောင်းတယ်ဒါပေမဲ့အခုချိန်အစားပြီးတော့နိုင်ငံရဲ့ဒီမိုကရေစီအခြေခံကိုမင်းတို့တွေကိုယ်တိုင်စူးစမ်းမှရမယ်မင်းတို့တွေပေါ်ဝင်မှရမယ်တခြားတစ်ယောက်ကိုလွှဲထားလို့မရဘူးငါတို့နဲ့မဆိုင်ဘူးငါတို့အာဏာရှင်စနစ်ကိုပြိုလဲအောင်လုပ်ပြီးပြီးဆိုပြီးလွှဲထားလို့မရဘူးကိုယ်တိုင်ပေါ်ဝင်မှရမယ်အဲ့ဒါမှမင်းတို့နိုင်ငံမှာဒီမိုကရေစီစနစ်ကအခြေခံလိမ့်မယ်လို့သူကပြောခဲ့တယ်ဒီနေ့အတိုင်းပဲသူပြောတာလည်းအကုန်လုံးမှန်လာတယ်ဘယ်လိုဖြစ်လဲဆိုတော့အီဂျစ်မှာရွေးကောက်ပွဲလုပ်တယ်ရွေးကောက်ပွဲလုပ်ပြီးတော့ရွေးကောက်ပွဲမှာအနိုင်ရတဲ့အဆိုအတရပေါ်လာဒါမှမဟုတ်အဲ့ဒီအဆိုအကိုလက်မခံမင်းနဲ့စစ်တပ်ကပြန်ပြီးတော့အာဏာသိမ်းလိုက်တယ်အမတကြောပြန်အီဂျစ်နိုင်ငံအာဏာရှင်စနစ်လောက်ကိုကျသွားတယ်။အဲဘာနဲ့ပုံစံတူလဲဆိုတော့အယ်ဂျီးရီးယားမှာလည်းအဲ့လိုပုံစံမျိုးအဲ့လိုဖြစ်မျိုးပုံစံတစ်ဖြစ်မျိုးဖြစ်သွားတယ်။စစ်တပ်ကပြန်ပြီးအာဏာသိမ်းတဲ့ဖြစ်မျိုး။အဲ့တော့မလိုလားပဲနဲ့ဒုထတဲ့တွေဖြစ်ကြရတယ်။တိထားမှာပါလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းဟောက်ပြီးအာဏာရှင်စနစ်မရှိတော့ဘူးပြီးသွားပြီးချုပ်ငင်းသွားပြီဆိုပြီးတော့အလွယ်တကူပို့ဖို့တန်းတဘောထားလို့မရအောင်ကျွန်တော်တိထားဖို့တိမင်းမရောဖို့ပြည်သူတိုင်းမှာတောင်းဝန်ရှိတယ်ဆိုတာအီဂျစ်နိုင်ငံအဖြစ်ကသတိပြရတယ်။နောက်တစ်ခုကတော့ပါလဲဆိုတော့ဒိမက်နိုင်ငံအကြောင်းပါ။ဒိမက်ဆိုတာဥရောပနိုင်ငံဥရောပနိုင်ငံနေတဲ့မှာပါဒိမက်ပြည်သူတွေကဆောင်ရက်အခွင့်ပမာဏအများတယ်လို့ပြောလို့ရတယ်။ဒါပေမဲ့ဒိမက်ပြည်သူပြည်သားကကြီးကြီးနဲ့နဲ့ပဲအခွင့်ဆောင်ရတယ်။အခွင့်နဲ့ပတ်သက်လို့ဟာအခွင့်များတယ်လို့တိတ်ပြီးညင်ညူတယ်လို့တိတ်မရှိဘဲနဲ့များသောအားဖြင့်ကြီးကြီးနဲ့နဲ့ပဲပြဿနာမရှိဘူး။အဲ့တို့ကြောင့်အစိုးရကလည်းပြန်ပြီးတော့ကျန်းမာရေးကဏ္ဍတို့ပညာရေးကဏ္ဍတို့မှာအခမဲ့ဖြစ်အောင်လုပ်ထားပေးတယ်။ပညာရေးကဏ္ဍကိုကြည့်မယ်ဆိုရင်ဟိုငငယ်လေးကလေးဘွားစာပြီးတော့တက္ကသိုလ်ကျောင်းပြီးတဲ့အထိကိုပညာရေးကအခမဲ့ပေါ့နော်။တက္ကသိုလ်ကျောင်းသားတွေဆိုရင်မဟုတ်ဖို့ပါရသေးတယ်။ငငယ်ချင်းမှကျောင်းတက်တဲ့သူဆိုတာကျောင်းလာခဆိုတာအဲ့လောက်ကြီးဈေးမသက်တာအောင်များသောအားဖြင့်တခြားနိုင်ငံတွေမှာတက္ကသိုလ်ပညာရေးဆိုတာဈေးကြီးတယ်။ဈေးကြီးတော့အစိုးရစီကပတ်စံချပြီးတော့ student loan ပေါ့နော်အဲ့လိုနဲ့ကျောင်းတက်လို့ရမယ်နောက်တစ်ခုကကျတော့ကိုယ်တိုင်အပြင်မှာအလုပ်လုပ်ပြီးတော့ကိုယ်တိုင်ကျောင်းလာခပတ်စံရှာပြီးတော့တက်တယ်လို့ရှိရမိဘချမ်းသာတဲ့လူတော့တပိုင်းပေါ့နော်မိဘမချမ်းသာလို့ဆိုရင်ကိုယ်တိုင်ကျောင်းလာခပြီးတော့အပြင်မှာအချိန်မှန်လို့လုပ်ယူရတယ်တက္ကသိုလ်ကျောင်းသားတွေတော်တော်များများအဲ့တော့ဒီကျောင်းလာခပြီးနိုင်မှုတော့အလုပ်လုပ်ရတော့ကျောင်းကျောင်းဆောင်မှာအာယုံသိမထားနိုင်တာတော့အာယုံသိမဆိုင်နိုင်တာတော့ပညာရေးကဏ္ဍမှာအားနည်းသွားတာမျိုးဖြစ်တယ်ဒါပေမဲ့ဒိမက်မှာအဲ့လိုမျိုးမရှိအဲ့တော့ EEC ပဲစာသင်ခွင့်လည်းရှိတယ်မဟုတ်ဘူးလည်းရနိုင်တဲ့အတွက်ကြောင့်တို့တွေဒီပညာရေးကိုတည်တည်ချာချာအာယုံဆိုင်ပြီးစုံကတန်အောင်သင်လို့ရတယ်အဲ့ဒါကြောင့်ဒိမက်နိုင်ငံပညာတတ်ကလည်းတအားများပညာတတ်မြောက်မှုတော့မြင့်တဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ခုနအခွန်ကြောင့်ဆက်ပြောမယ်ဆိုရင်ပြည်သူတွေအခွန်အများကြီးဆောင်ရတာမှန်တယ်ဒါပေမဲ့အဲ့ဒီအခွန်တွေကိုအစိုးရဘယ်လိုသုံးစွဲနေလဲဘယ်နေရာမှာသုံးစွဲနေလဲဘယ်လောက်သုံးစွဲနေတယ်ဆိုတော့ပြည်သူကလည်းတည်ခွင့်ရှိတယ်ပြည်သူတွေလည်းသတိထားတာဂရုစိုက်တယ်အစိုးရဘယ်နေရာမှာသုံးနေလဲပတ်စံတွေကိုယူကောက်ဝင်မှာတော့ဝင်ပြိုင်မဲ့လူတွေရောဘယ်လိုဂရိတွေပေးနေလဲသူတို့တိတိချာနားတော့နိုင်ငံရွတ်တားဆိတ်ဝင်စားတဲ့ဒီမှာကလူငယ်တွေရာဆိုတော့ကျွန်တော်ပြောသလိုတက္ကသိုလ်ကျောင်းသားတွေမဟုတ်ဘူးလေရာဆိုဟုတ်ပြီနောက်တက်လာမဲ့လူတွေကဒီအစီအစဉ်တွေဒီဥပဒေတွေကိုဖျက်ဆီးမဲ့လူလားဒါမှမဟုတ်ပို့ပြီးတော့ကောင်းမွန်အောင်လုပ်မဲ့လူလားဆိုတော့သူကသတိထားတယ်အဲ့ဒါကြောင့်မဲပြီးဘသူမဲပေးရမလဲဆိုတော့သူကအမြဲတမ်းသတိထားပြီးတော့ computer site ကြည့်တယ်အသက်မပြည့်သေးလို့မဲပေးနိုင်တဲ့ကလေးရာဆိုငါအသက်ပြည့်လို့မဲပေးခွင့်ရဘသူမဲပေးမယ်ဆိုပြီးတော့အဲ့လောက်တော့နိုင်ငံရေးပေါ်မှာအာရုံထားကြတာတွေ့ရတယ်မိဘရဲ့တုံ့ပြန်ဆုံးမလို့လဲကွာတော့ဘောနော်မိဘတွေကိုယ်တိုင်ကလည်းမဲတော့ပေးတယ်
ကလေးတွေကိုလည်းသူနေဆိုမှလည်းဘာကြောင့်ဘလို့ပေးရလဲဆိုမျိုးလေးရှင်းပြတာပေါ့အဲ့တော့ဒေမန်နိုင်ငံရဲ့မဲပေးမှုနှုန်းကတခြားနိုင်ငံတွေနဲ့ရှင်းမဲ့ဆိုတော်တော်လေးကိုများတယ်လို့ပြောလို့ရဒုတိယကမ္ဘာစစ်ပြီးကလေးကဒေမန်နိုင်ငံရဲ့မဲပေးမှုနှုန်းကနှစ်တိုင်း80ရာခိုင်နှုန်းပုံချင်းမှအများအားရှိတယ်အဲ့ဒါဘာကိုပြလဲဆိုတော့ပြည်သူတွေကနိုင်ငံရေးပုံမှာဒါအစိတ်ဝင်စားရဆိုတော့ပြအဲ့တော့အပြန်အလှန်ပေါ့နော်ပြည်သူတွေကအစိုးရဘာလုပ်နေလဲဆိုတော့စိတ်ဝင်စားကြည့်တော့အစိုးရကလည်းပြန်ပြီးတော့ပြည်သူတွေကိုဂရုမစိုက်လို့မရအောင်နောက်တစ်ခါမဲပေးတဲ့အချိန်မှာသူတို့မဲမရအောင်ဆိုသူတို့ပြုတ်ကြသွားမယ်အာဏာရှိဆုံးကဘာလို့လဲဆိုတော့အစိုးရမို့တကယ်တကယ်အာဏာရှိဆုံးကပြည်သူမှာပဲအာဏာအမြင့်ဆုံးအာဏာဆိုတာရှိတယ်အဲ့တော့ပြည်သူတွေကမကြိုက်မဲနဲ့ဖြုတ်ချလို့ရတယ်မဲဆိုတာတကယ်တကယ်ရှင်းရှင်းလင်းပြောမယ်ဆိုရင်ဒီမဲနဲ့ခြောက်လို့ရတယ်ပေါ့နော်တကယ်လို့ကိုကိုတန်းဂယူးမဆိုင်ဖြစ်ချင်လာဖြစ်ဆိုပြတ်ထားပြီးတော့မဲလည်းမပြောဆိုအစိုးရကလည်းကိုကိုဂယူးမဆိုင်တဲ့အစိုးရပဲတက်လာလဲမှာအဲ့တော့ဂယူးဆိုင်မဲပေးဖို့ဆိုလဲလိုတယ်ဒိမင်းနိုင်ငံအားကြားစရာကောင်းတဲ့စနစ်တစ်ခုရှိတယ်လို့လည်းပြောလို့ရတာပေါ့နော်အဲနောက်တစ်ခုကတော့ဥရောပသမဂ္ဂနေပြီးတော့ဗြိတိန်နိုင်ငံနှုတ်ထွက်တဲ့အကြောင်းလေးပါအဲ့ဒါလည်းကျွန်တော်တအားစိတ်ဝင်စားစရာကောင်းပြီးတော့ယူကော့ဘွန်းနဲ့အများကြီးသက်ဆိုင်ပြီးတော့ကျွန်တော်တင်ငန်းစာယူစရာအချက်လက်လေးတွေအကြောင်းအရာလေးတွေအများကြီးရှိပါတယ်ကဲပထမဆုံးဥရောပသမဂ္ဂဗြိတိန်ထွက်တော့အတူကောသူတို့ခေါ်ကြ BR ဆိုတော့ဗြိတိန်နိုင်ငံရဲ့အတူကော BR ရဲ့ exit strategy ဆိုတဲ့စကားလုံးတစ်ခုပေါ်ပြီးတော့ Brexit ဆိုပြီးတော့ဥရောပသမဂ္ဂဗြိတိန်ထွက်တဲ့အကြောင်းအတူကောစကားလုံးနဲ့ပြောကြပါတယ်အဲ့ဒီမတိုင်ခင်မှာဥရောပသမဂ္ဂဆိုတာပါလဲဥရောပသမဂ္ဂ EU ဆိုတာကျွန်တော်ပထမကမ္ဘာစစ်ဒုတိယကမ္ဘာစစ်မှာဥရောပအစိမ့်ပြင်းဖြစ်သွားတယ်နိုင်ငံတော်များများကမ္ဘာစစ်ချင်းတစ်ခုရဲ့ဒဏ်ကိုခံလိုက်ရတယ်အဲ့တော့တော်တော်လေးစီးပွားအရေးရောအဆက်ဆက်အရေးချွတ်ချုံကျသွားတယ်အဲ့တော့ဒါမျိုးဖြစ်နေတော့ထပ်မဖြစ်ချင်တော့ဥရောပလူတွေစဉ်းစားကဲဟုတ်ပြီနောက်တစ်ချိန်စစ်မဖြစ်အောင်ကတော့လုပ်ကြမယ်နော်ဒီမှာအတူတူကဥရောပမှာနေထိုင်နေပြည်သူတွေဘောတိုးတက်အောင်ကတော့စူးစမ်းကြမယ်ငင်းငင်းဖြစ်အောင်လုပ်ကြမယ်ဆိုစဉ်းစားပြီးတော့နေနိမိတ်တွေမထားဘဲနဲ့ဒီဟာတနိုင်ငံနဲ့ဆိုရင်ကတော့စစ်ဖြစ်တော့မှာမဟုတ်ဘူးအဲ့တော့ငါတို့ဥရောပဆိုတဲ့နိုင်ငံတကာနိုင်ငံပုံစံဖြစ်ကိုဖွဲ့စည်းတစ်ခုသမဂ္ဂတစ်ခုဖြစ်ဖွဲ့စည်းကြမယ်ဆိုပြီးစဉ်းစားပြီးတော့ဆက်ပြီးဥရောပသမဂ္ဂပေါ်လာတယ်။အဲ့အရာတော့အတူကောပေါ့နော်။ဥရောပဆိုပေမဲ့ဥရောပကအရှိဥရောပနဲ့နောက်ဥရောပရှိတယ်။စီးပွားရေးဖွံ့ဖြိုးမှုကြီးကလုံးဝမတူ။နောက်ဥရောပကကျတော့ UK တို့ပြင်သစ်တို့အဲ့လိုစီးပွားရေးဖွံ့ဖြိုးတိုးတက်တဲ့အခြမ်းနေပေါ့နော်။ဒီအရှိဥရောပကကျတော့ဒီကဘာစစ်ပြီးမှဆိုဗီယက်ပြည်ထောင်စုကလိုအောက်မှာရှိနေမိနေများအောင်နော်။ပိုလန်တို့မှာတော့ပေါ့နော်။အဲ့အရှိဥရောပဘက်ကနိုင်ငံတော်တော်များဥရောပသမဂ္ဂတည်းလည်းအကုန်လုံးအဖွဲ့ဝင်ဖြစ်ကြတော့သူဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံချင်းချင်းကလူလူနိုင်ငံသားတွေတွားခွင့်ရှိတဲ့နိုင်ငံတိုင်းအဲ့ဒါကြောင့်ဘာဖြစ်လဲဆိုတော့စီးပွားရေးမညီမျှမှုရှိတဲ့အတွက်ကြောင့်အနောက်ဥရောပမှာစီးပွားရေးအလုပ်ကံအခွင့်အလမ်းတအားပေါ်များတယ်အရှိဥရောပမှာကျတော့အလုပ်ကံရှားပါတယ်အဲ့တော့လုံသားစီးပေါ်တယ်အဲ့တော့အရှိဥရောပလုံသားတွေကစက်ရုံအလုပ်ရုံတွေလုပ်ငန်းကိန်းကန်းတွေအများကြီးရှိတယ်အနောက်ဥရောပဘက်ကကူးလာတယ်ကူးလာပြီးတော့တခြားနိုင်ငံတွေမှာရွှေပြောင်းအနေနဲ့အခြေချပြီးတော့အလုပ်ကံတွေမှာဝင်ရောက်လုပ်ကံကြကဲဥမာဗြိတိန်မှာရှိတဲ့လူတွေစက်ရုံတွေမှာအရှာပိုလန်နိုင်ငံသားတွေလာလုပ်ကြတယ်အရှိဥရောပဘက်ကလာလုပ်ကြတယ်ဆိုရင်ဗြိတိန်နိုင်ငံသားတွေကသူတို့လုပ်တဲ့အလုပ်တွေကိုတခြားနိုင်ငံသားတွေကရွှေပြောင်းနေထိုင်သူတွေကဝင်ရောက်လုပ်ကံတဲ့အကြောင်းသူတို့ကအလုပ်ကံအခွင့်အလမ်းအရန်ရဆိုင်နေပါလာတယ်အလုပ်ရှင်တွေဘက်ကတော့အရှိဥရောပဘက်ကလာတဲ့လူတွေကပို့ပြီးတော့တဝက်ကစီပေါ်တယ်သူတို့ကိုပို့ပြီးတော့တုံးလို့အဆင်ပြေတယ်အဲ့တို့ကြောင့်အရှိဥရောပဘက်ကလူတော်တော်များများစိတ်ယုံလေးဝင်နေမှာတော်တော်များများတုံးကြတယ်ဒါပေမဲ့ဒီဗြိတိန်နိုင်ငံဘက်ကသူရဲ့ကြည့်မယ်ဆိုရင်တော့ဒီရွှေပြောင်းလို့သူမတွေကြောင်းဒီတခြားနိုင်ငံဝင်လာတဲ့လူတွေကြောင့်ငါတို့ရဲ့အလုပ်ကံအခွင့်အလမ်းတွေညှော့ပါသွားတယ်နေပါသွားတယ်ဆိုပြီးတော့မကျေနပ်ဘူးဗြိတိန်မှာလည်းသူအလုပ်သမားတွေကအလုပ်လာလုပ်ရင်းနဲ့နေမကောင်းတာပဲဖြစ်ဖြစ်လုပ်ငန်းကွန်မှာထိခိုက်ဒဏ်ရာတာပဲဖြစ်ဖြစ်စိတ်ကိုစိတ်ကနေတော့ပြစိတ်ကိုစိတ်ကနေမှာဒီဗြိတိန်နိုင်ငံကအသက်ကြီးတဲ့သူတွေရှိတယ်ဆောင်းဝန်ဆောင်တဲ့ချိန်မှာနိုင်ငံသားတွေကိုတွေ့တယ်အခိုင်အမာကျမ်းမာရေးစနစ်ကိုအခွင့်ကောင်းယူပြီးတော့ငါတို့စိတ်ကိုစိတ်ကနေမှာလာပြရတယ်ဒီစိတ်ကိုစိတ်ကနေကိုဖြစ်လာဖို့အတွက်ကိုငါတို့ကအခွင့်အရေးဆောင်တာဟာလားဒီကျမ်းမာရေးစနစ်ကိုငါတို့ကအခွင့်အများကြီးပေးထားတဲ့ဟာကိုမင်းတို့တွေကအခမဲ့လာကုနေမကြည်နပ်ဘူးမင်းတို့တွေဒီမှာရှိနေအဆင်မပြေဘူးဆိုတော့မကြည်နပ်တဲ့လူတွေကများလာတော်တော်လေးကိုငါတို့တွေဒီ EU ထဲမှာရှိလို့တခြားနိုင်ငံကလူတွေဝင်လာတာအလွယ်တကူဖြစ်တာအဲ့တော့ငါတို့ EU ကထွက်ချင်တယ်အရင်ခေတ်တုန်းကဆိုငါတို့တွေအမတမ်းမှအချိန်နေကောင်းခဲ့တယ်အဲ့တို့ကြောင့်ငါတို့တွေ EU ထဲမှာငါတို့ဆက်မပါတော့ပဲဥရောပသမဂ္ဂနဲ့ငါတို့ထွက်မယ်ဆိုလို့ဖြစ်လာတာများသောအားဖြင့်လူကြီးတွေကအဲ့လိုအတွေးမျိုးတွေ့တယ်လူငယ်တွေကတော့သူတို့လူမန်းသီးတဲ့စာရွယ်တွေကဥရောပသမဂ္ဂထဲမှာဒီဗြိတိန်နိုင်ငံပါပီးသားဖြစ်နေတဲ့ကြောင့်ဘာမှထွေးထူးခံစားချက်မရှိဘူးသူတို့မွေးလာတဲ့ဒါတွေကပုံမှန်လိုပဲလူကြီးတွေကကြဘလို့တွေးလဲဆိုတော့ငါတို့ခစ်တုံးကဘလို့ခစ်ကောင်းခဲ့တာငါတို့ကဒီလိုမဟုတ်ဘူးများသောအားဖြင့်ဒါဗြိတိန်နိုင်ငံလူကြီးတွေမှာမဟုတ်တခြားနိုင်ငံလူကြီးတွေလည်းအဲ့လိုပဲအသက်ကြီးလာပြီဆိုရင်အတွေ့ရဘလို့ဝင်လာလဲဆိုတော့ငါတို့ခစ်တုံးကဆိုပြီးအတွေ့ဟာအခုခစ်ကတော့ဘလို့လဲဆိုတော့အခုခစ်မှာမကောင်းမြင်ပြီးတော့ကိုအရင်တော့နေခဲ့တဲ့ခစ်ကိုပြန်လဲအောင်မေ့တန်တာလားတခြားနိုင်ငံတွေမှာလည်းဖြစ်လိဖြစ်တာရှိတယ်လူကြီးဖြစ်လာတယ်လို့ပဲအဲ့လိုပဲငါတို့ကခစ်ကောင်းခဲ့တာငါတို့ UK ကတည်တံ့ရည်တည်ခြင်းနဲ့ငါတို့ဗြိတိန်နိုင်ငံတည်တံ့မရည်တည်ခြင်းနဲ့ဥရောပတစ်ခုမှာမပါချင်ဘူးဆိုတဲ့လူတွေကဒါအများလာတာအမလာရောအမအစိုးရတောင်းဆိုရဲဆန္ဒထုတ်ပေါ်ရလို့လာအမအစိုးရလည်းကဲအလောက်တောင်ဖြစ်တာဆိုပြီးတော့လူလူဆန္ဒခံယူပွဲလုပ်မယ်ဆိုပြီးတော့ကြီးညာလိုက်ဒါပေမဲ့အစိုးရစတဲ့ကြီးညာတဲ့အချိန်မှာအစိုးရဥရောပသမဂ္ဂထွက်ချင်လို့လူလူဆန္ဒခံယူပွဲလုပ်တာမို့ထွက်မယ်တကယ်ကြီးလုပ်နေတဲ့သူတွေကိုဗဇက်ပိတ်သွားအောင်လို့သူကကဲရွက်ကောက်ပဲလုပ်ပြန်နော်ကဲမင်းတို့တော်လာမထွက်ဘူးနော်ရှုံးသွားပြီနော်ကဲညင်နေတော့ဘာမှမပြောနဲ့တော့ဆိုပြီးအဲ့လိုပုံစံမျိုးလုပ်ချင်လို့သူကရွက်ကောက်ပဲဆက်လုပ်ပြီးလဲတယ်လို့ပထမဆုံးရည်ရွယ်ချက်ကလူလူဆန္ဒခံယူပွဲမလုပ်ခင်မှာပထမဆုံးစတန်ကောက်တယ်စတန်ကောက်တဲ့အချိန်မှာဥရောပသမဂ္ဂကမထွက်ချင်ပါဘူးဗြိတိန်နိုင်ငံကဥရောပသမဂ္ဂထဲမှာပဲနေမယ်ဆိုတဲ့ဘက်ကအနိုင်ရသွားတယ်ထွက်ချင်ပါတယ်ဆိုတဲ့ဘက်ကရှုံးသွားတယ်တကယ်တကယ်လူလူဆန္ဒခံယူပွဲလဲလုပ်တော့ဗြိတိန်နိုင်ငံကဥရောပသမဂ္ဂတွေကထွက်မယ်
ဆိုတဲ့အဖွဲ့ကနိုင်သွားတယ်ဘာဖြစ်လို့လဲဆိုတော့ဥရောပသမဂ္ဂထွက်ချင်တဲ့သူတူတူများများတော့တိတိကျကျအောင်မဲသွားပြီးတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကထွက်ချင်တဲ့အပြောင်းလဲကိုလိုချင်တဲ့သူတွေကိုဒါပေမဲ့ကျန်တဲ့မထွက်ဘူးဆိုတဲ့အဖွဲ့ကလူတွေကကြတော့ဒါမျိုးမဖြစ်နိုင်ဘူးလို့ပဲသူတို့ကတွေးတယ်ပေါ်တန်တာပဲနောက်တစ်ခါစစ်တမ်းကောက်တဲ့အချိန်တုန်းကလည်းထွက်ဘူးဆိုတဲ့အဖွဲ့ကနိုင်တာတော့ပို့ပြီးတော့အေးအေးဆေးဆေးဖြစ်နေချမ်းလာမဲသွားမပြေးတဲ့သူတွေလည်းအများများရှိတယ်အမှဘာဖြစ်လဲဆိုတော့အဖြေလဲထွက်လာတော့ကနာ90ရာခိုင်နှုန်းလောက်နဲ့ဗီတင်နိုင်ငံဒီဥရောပသမဂ္ဂထွက်မယ်ဆိုတော့ဖွယ်နေတာကဲထွက်ဖို့စားလို့ကြပြီဆိုပြီးတော့အမှဥရောပသမဂ္ဂထွက်ဖို့အစီအစဉ်စဆွဲကြပြီလူလူဆန္ဒခံယူပွဲရလက်ကိုတော်တော်များများတော့လန့်သွားကြတယ်မထင်မတဲ့ရလက်ဖြစ်သွားကြတာအရင်တော့ဥရောပသမဂ္ဂတွေနိုင်ငံတစ်တည်းဝင်လာတာရှိပေမဲ့ထွက်သွားတဲ့နိုင်ငံဆိုတာမရှိသေးဘူးအဲ့ဒါကြောင့်ကဲဗီတင်နိုင်ငံဒီ EU တွေကထွက်မယ်ဆိုရင်ကဲဘယ်လိုလုပ်ကြမလဲဘာတွေဖြစ်လာမလဲဆိုတာစပြီးစဉ်းစားကြပြီစပြီးပြင်ဆင်ကြပရမောင်းဆုံးအကျိုးဆက်ကိုစခံစားရတာလူငယ်တွေလူငယ်တွေဒီဥရောပသမဂ္ဂထဲမှာရှိတဲ့တက္ကသိုလ်တွေကိုသူတို့စိတ်ကျတက္ကသိုလ်တွေကိုတက်လို့ရတယ်ဒါပေမဲ့ပြည်တည်နေတာဥရောပသမဂ္ဂတွေထွက်သွားပြီဆိုရင်လွယ်တကူတက်လို့မရတော့ခက်ခဲတကူဖြစ်လာပြီ။ဂျာထဲမှာလုံအောင်အဆင့်တွေပို့ပြီးတော့တိုးလာ။နောက်တစ်ခုကကျတော့ဥရောပသူတွေတိရစ္ဆာန်ချစ်တဲ့သူတွေများခီထွက်ရတယ်ဝါသနာပါလူရအများအားလည်းရဆိုခီထွက်ကြတာများ။အရင်တော့ကဆိုရင် EU Pet Passport ဆိုတာရှိတယ်။တိရစ္ဆာန်မှာလည်းသူ Passport ရှိတယ်။ EU တွေကထုတ်ပြီးတော့ပေါ့နော်။အဲ့တော့ EU Pet Passport ကိုင်ပြီးတော့အလွယ်တကူပဲချက်ချင်းသွားလို့ရတယ်ချက်ချင်းအဝင်ထွက်ကတအားလွယ်တယ်။ပြဿနာဘာမှမဖြစ်ချွတ်မှုပဲဆက်စားရအဆင်ပြေတယ်။ဒါပေမဲ့တကယ်လို့များပြည်တည်နေတာဥရောပသမဂ္ဂထွက်သွားပြီဆိုရင် EU ရဲ့ Pet Passport ကတုံးလို့မရတော့။ကဲအဲ့ဆိုဘယ်လိုလုပ်မလဲ။EU တခြားနိုင်ငံတွေသွားလဲမယ်ဆိုရင်ကာဝေးစေးထူတာလားတော့နောက်တစ်ခါလိုအောင်မဲ့တင်ရမဲ့ဆာရဆာရန်တွေဖြည့်ရမဲ့ဖောင်တွေဘလောက်ထိများလို့ဆို3လလောက်ကြိုပြီးတော့ပြင်ဆင်မှရမဲ့အနေအထားဖြစ်သွားတာဒီကိုယ့်ရဲ့ emulation မှာကိုယ်နဲ့ခီးအတူသွားမယ်ဆိုရင်အဲ့လောက်တော့အခက်အခဲစားဖြစ်လာပုံမှန်နေ့စဉ်တူကရေကူဖြစ်နေကိစ္စလေးတွေကတော်တော်လေးဟိုအခက်အခဲဖြစ်လာတဲ့အပိုင်းလေးရှိတာဗီတိနိုင်ငံကျွန်းနိုင်ငံဆိုပေမဲ့ပြင်သစ်နိုင်ငံနဲ့ကျွန်တော်ဂျီယောကနေပြီးတော့လမ်းဖောက်ထားတာရှိတယ်အဲ့ဒါကြောင့်ကားနဲ့သွားမယ်ဆိုလို့ရှိရင်အလွယ်တကူပဲဒီ channel လို့ခေါ်တော့ဗောနော်ဒီဂျီယောအုံမီလန်ကောင်းကနေပြီးတော့သွားတယ်သွားတဲ့အချိန်မှာပြင်သစ်ဘက်ကိုရောက်သွားတယ်ဒီရင်မောလိုက်စင်က EU တွေကရင်မောလိုက်စင်ပြည်ပြဿနာမရှိဖြစ်တဲ့နေ EU တွေကထွက်လိုက်ပြီးဆိုရင်အဲ့ဒီရင်မောလိုက်စင်ကတုံးလို့မရတော့ဒီဗီတိရဲ့ရင်မောလိုက်စင်နဲ့ဥရောပကိုရောက်သွားကဲဘယ်လိုလုပ်ကြမလဲဆိုတာပြဿနာအစားဖြစ်လာအဲ့တော့အလွယ်တကူအရင်ကဘာမှမဟုတ်တဲ့ကိစ္စလေးတွေကအခက်အခဲလေးတွေအများအများကြုံလာပြီဒီနောက်တစ်ခုအဲ့ဒီမှာအကြီးမားဆုံးပြဿနာကဘာလဲဆိုတော့ပထမဆုံးအဲ့ဒီမတိုင်ခင်မှာကျွန်တော်အလွယ်တကူဗီတိနိုင်ငံတခါချင်းလည်းအလွယ်တကူအင်္ဂလန်လို့ကျွန်တော်လွယ်လွယ်ကူသုံးလိုက်ကြပါမယ်တကယ်တကယ်အင်္ဂလန်ဆိုတာဒီဗီတိနေမှာရှိတဲ့ဒေသလေးတစ်ခုလို့ပဲပြောလို့ရမှာပေါ့နော်အဲ့တော့ဒီဗီတိကျုံးမှာဆိုတာစကော့တလန်ရဲ့ဝေးလ်စ်ရဲ့အင်္ဂလန်ရဲ့ဒီတာကျုံးမှာမှာရှိတာပြီးတော့ဘာရှိသေးဆို Northern Ireland အဲကြောင့်သူ့နာမည်ရှိရ United Kingdom of Great Britain and Northern Ireland ဆိုဒီ Ireland မြောက်ပိုင်းမှာပါလာ Ireland မြောက်ပိုင်းဘာဖြစ်လို့ပါလာလဲဆိုတော့အရင်တော့ကဒီ Ireland ကျုံးတစ်ခုလုံးကဒီ Britain ရဲ့ colony နဲ့လေ colony တော်တော်ကြာနောက်ဆုံးဒီ Ireland နိုင်ငံပြည်လည်းရေးပြလဲဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ Britain တွေကကျုံးတစ်ခုလုံးတည်မဲ့လာတဲ့အချိန်မှာဒီကျုံးမှာရလူတွေကလည်းတဖြည်းဖြည်းဒီဘက်ကတခြား Ireland ဘက်မှာရွှေ့ပြောင်းနေတဲ့သူတွေအများအများရှိတယ်။အမှတစ်ခုပြောချင်ချင်တာဒီနှစ်နိုင်ငံကခရစ်ဘာသာဆိုပေမဲ့မတူတာပါလေဆိုတော့အိုင်လန်ကကျတော့ Roman Catholic ၊ဗြိတိန်ကကျတော့ Protestant ။အဲ့တော့ဒီဗြိတိန်ကပြောင်းလာလူတွေများဒီမြောက်ဘက်မှာကျတော့ Protestant တွေကများတယ်။အိုင်လန်နိုင်ငံကိုလွတ်လပ်ရေးပြီးပြီမဲ့ဒီမြောက်ဘက်လူတွေကကျတော့ဒီဗြိတိန်နိုင်ငံနဲ့အတူပဲရှိနေတယ်။ဒီ UK ထဲမှာပဲရှိနေတယ်သူတို့က။အဲ့တော့လွတ်လပ်ရေးကိုအိုင်လန်နိုင်ငံကဒီတောင်ပိုင်းတစ်ခုလုံးအလယ်ပိုင်းနဲ့တောင်ပိုင်းပေါ့နော်တစ်ခုလုံးလွတ်လပ်ရေးပြီးမဲ့ဒီမြောက်ဘက်လေးကတော့ဗြိတိန်ထဲမှာပဲပါနေတယ်။အိုင်လန်မြောက်ဘက်မှာလည်းအိုင်လန်နိုင်ငံနဲ့ပြန်ပေါင်းချင်တဲ့အဖွဲ့ရှိတယ်။ဒီဗြိတိန်နိုင်ငံတွေကထွက်ချင်တဲ့လူတွေရှိတယ်။ငေါ့ဒီအိုင်လန်တကျွန်းနဲ့ပဲဒီကနေ့ဘာမှမဆိုင်ဘူးဆိုပြီးအမှဘာပေါ်လာလဲဆိုတော့IRA ဆိုတာခုခေတ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီ Islam အစွန်းရောက်အဖွဲ့တွေလို့ပဲဗီတိန်တီသွားပြီးတော့မြောက်ဘူရာတွေမှာဘုံခွေတာတွေလုပ်တယ်အကျံဖက်အလုပ်ငန်းတွေတော်တော်များများလုပ်တယ်ဘာဖြစ်လို့ဆိုဒီဗီတိန်တွေတော်တော်ပြန်ပြီးတော့ခွဲထွက်ချင်းလို့ဒါပေမဲ့အဲ့ဒါပျောက်သွားတဖြည်းဖြည်းဘာလို့ပျောက်သွားလဲဆိုတော့ဒီ Ireland ရောဗီတိန်ရောဥရောပသမဂ္ဂထဲမှာဝင်သွားတာနိုင်ငံလို့တည်ဆန်းမဟုတ်တော့တနိုင်ငံလေးလို့ဖြစ်သွားတာအကုန်လုံးကဒီဥရောပတစ်ခုလုံးအဲ့တော့ဒီမှာလဲနေဆက်တွေမရှိတော့စီးမင်းတွေမရှိတော့ Ireland မြောက်ဘက်နဲ့တောင်ပိုင်းတွေမရှိတော့ဗီတိန်ကဥရောပသမဂ္ဂထဲထွက်သွားပြီဆိုဒီနေရာမှာနေနမိတ်ကတခါထွက်ပေါ်လာမယ်နေနမိတ်ထွက်ပေါ်လာပြီဆိုရင်ခုနကလိုမျိုးအချမ်းဘက်ဖွဲ့စည်းတွေလည်းပြန်ပေါ်လာနိုင်တယ်နောက်ကအခက်ခဲတွေအများကြီးဖြစ်သွားနိုင်တယ်ပြဿနာတွေအများကြီးဖြစ်လာနိုင်တယ်အဲ့ဒါကြောင့်ဗီတိန်ဘက်ကဘယ်လိုစဉ်းစားလဲဆိုတော့ဟောဒီနေရာလေးတော့နေနမိတ်ဖွင့်နိုင်ဘယ်လိုလဲဆိုပြီးသူကစဉ်းစားကြတယ်ဒါပေမဲ့အဲ့လိုကလည်းမဖြစ်နိုင်ဘာဖြစ်လို့လဲဆိုတော့ဥရောပနိုင်ငံတော်တော်များများအချင်းချင်းကဗီဇာမလိုဘဲဒီတိုင်းတော့လို့ရတော့ခုနကလိုပဲပိုလန်လူတွေလာပြီးတော့အိုင်လန်ကိုဝင်လာမှာပေါ့လို့ဆိုဥရောပနိုင်ငံချင်းချင်းရောဒီမှာနေနေမရှိတဲ့အတွက်ကြောင့်ဒီအိုင်လန်နိုင်ငံတစ်စင်ဗြိတိန်နိုင်ငံနဲ့အလွယ်တကူဝင်လို့ရမှာဒီဒါကကျတော့ဗြိတိန်နိုင်ငံချင်းချင်းဆိုတော့ကပြန်သွားလို့ရမှာအဲ့တော့ဗြိတိန်နိုင်ငံကဥရောပသမဂ္ဂထွက်တဲ့ဆိုအတိတ်ပြဘာမှမရှိတော့ဒီနေနေမကိုသာဖွင့်မိခဲ့သည်ရှိတော့အဲ့တော့အရင်ကလိုပဲဒီတခြားနိုင်ငံအရှေ့ဥရောပနိုင်ငံလူတွေရောက်လာမယ်ပြီးရင်ဒီမှာနေနေမရှိတဲ့နေရာနေပြီးတော့မြောက်အိုင်လန်ကိုသွားမယ်ပြီးရင်ဒီကနေပဲဒီကဗြိတိန်နိုင်ငံကိုနိုင်ငံအတူတူပဲဆိုတော့အလွယ်တကူကူပေါ်လို့ရအောင်။ကဲတော့ဒီနိုင်ငံတစ်ခုတည်းဒီနေရာတော့ကဲ passport နဲ့ဆင်မယ်ချားရမယ်ဆိုရင်တော့ဒီဘက်ကလူတွေတခါလက်မကန်ပြောင်းငါတို့တနိုင်ငံတည်းကိုမင်းတို့ကဘာလို့ passport ဆင်မလဲဆိုတာဖြစ်လာတာ။တကယ်တကယ်လက်တွေ့ရင်ဆိုင်ရတဲ့ပြဿနာတွေအများအများကြီးပဲ။အမှဘလို့ဖြစ်လာလဲဆိုတော့အကုန်လုံးအခက်အခဲတွေကြုံလာတော့ကြောင်းစကလုံးအသက်ပေါ်လာ။အဲ့ဒါပါလဲဆိုတော့ progress ဆိုတော့နောက်နိုင်ရသည်ပေါ့နော်။ဒီကောက်ပေါ်မှာမဲမပင်းမိတာမှားတယ်ဆိုတဲ့သူတွေအများများထွက်လာတယ်။
လူငယ်တွေလူမင်းတင်ငါတို့မဲပေးပါဒီလိုအဖြစ်မျိုးတွေကြောင်းမှတင်ငါတို့မဲသွားပြီးပါတိတိကျကျပြေးပါလဲဆိုတာဖြစ်လာဘာလို့လဲဆိုသူတို့မပြေးလိုက်တဲ့မဲကသူတို့အပေါ်မှာဓာတ်ရရောက်ရှိလာတာအကျိုးသိအောင်ပေါ့ပြေးလိုက်တဲ့မဲမှားဝရနုံနေရတဲ့ဆိုတဲ့လူကြီးဖြစ်လာတာမဲမပြေးလိုက်တဲ့လူတွေဘာဖြစ်လဲဆိုမဲမပြေးဘူးဆိုငေါနဲ့မဆိုင်လို့မထင်မနဲ့သူတို့ဓာတ်ရသက်ဆိုင်လာတာသူတို့ပုံအကျိုးသက်မှုကတည်းရှိလာမမေ့ဖို့လိုတယ်မဲ့ပေးဖို့ဆိုတာနောက်တစ်ခုကပါလဲဆိုတော့သူတို့ကတချို့ကဘာလို့ပေါ်သွားလဲဆိုတော့ဒီခုပဲမတိုင်ခင်မှာစတန်ကောက်တဲ့အချိန်မှာအဲ့စတန်မှာဗီတင်နိုင်ငံကဥရောပသမဂ္ဂမထွက်တဲ့အဖွဲ့ကနိုင်သွားတာအဲ့ဒီကြောင့်အာငါတို့ဒီလိုပဲဖြစ်မှာပဲလို့အဖြေကိုလည်းမထင်ပြီးတော့ပေါ်ပေါ်ဆဆနဲ့မပေးမိတဲ့သူလည်းရှိအဲ့တော့ကြောင့်ငါတို့နိုင်မှာပဲလို့ဒီအဖြေရမှာပဲလို့ထင်ပေမဲ့လည်းပို့ပြီးတော့တည်ကြအောင်စိတ်ကြအောင်မဲရတော့ပေးသင့်တယ်ငါတမဲတဲ့ဘာမှဖြစ်ပါဘူးလို့ကိုကတွေးရင်ကိုလိုပဲတခြားလူတွေတွေးနေဆိုတာလည်းမမေ့သင့်ဘူးအဲ့လိုတွေးတဲ့သူတွေများလာတဲ့အခါမှာအရေးထွက်ကများလာတယ်ပမာဏတစ်ခုဖြစ်လာတဲ့ကြောင့်အကျိုးသက်မှုတစ်ခုကဖြစ်လာတာငါတမဲကအရေးပါလားငါတမဲပြောင်းလဲမှုဖြစ်လာဆိုတာတမဲကအရေးပါပါတယ်ပြောင်းလဲမှုဖြစ်လာဆိုပြောင်းလဲမှုဖြစ်ပါတယ်လို့ပဲဖြစ်ပြရစီအဲ့ဒါတော့အဲ့တော့ကြောင့်ပြည်ထောင်နိုင်ငံသားရနောင်နာတော်တော်များများရကြပြီးတော့ဘာပြောလဲဆိုတော့ကဲဒုဒုဆန္ဒခံယူဖို့နောက်တစ်ချိန်လုပ်ပြပါလို့ပြောတယ်မဲကိုလည်းတိတိကျကျထဲပါမယ်လို့ပြောတယ်ဒါပေမဲ့ဤဝါမှာဆန္ဒပြပွဲဆန္ဒခံယူဖို့လည်းလုပ်လို့လည်းမရတော့တစ်ချိန်ပဲလုပ်ပြတာပေါ့နော်အဲ့ဒါတော့ဒီပြည်ထောင်နိုင်ငံရဲ့အဖြစ်အပျက်ကလည်းကျွန်တော်တို့ကိုသင်ခန်းစာယူစီရအချောင်းရတဲ့အမြောက်များပေးနေဆိုတော့မလွဲပါဘူး